ကျောင်းကပြောနေတယ်နော်မင်းပြဿနာထပ်မရှာနေတော့မင်းတအားကိုချလိုက်ခန်းမင်းကငါပြောနေတယ်နော်မင်းပြဿနာထပ်မရှာနေတော့မင်းတအားကိုချလိုက်ရအောင်ကျောင်းကဘာပြဿနာရှာနေလို့လဲကုနောက်ပဲကျောင်းအားလုံးနဲ့အဆင်ပြေအောင်အတတ်နိုင်တော့ထိမ့်သိမ်းပြီးတော့နေနေရတော့ဟုတ်တယ်ဟုတ်ကြီးဒီကောင်ကပြဿနာတစ်ခုခုဖြစ်လာလိုက်ဘာလို့ကျွန်တော်မျှော်ဝင်လက်ညှိုးချင်နေရလဲပြောင်းပြောင်းအဲ့ဒါမင်းတို့လုတ်ခဲ
你家人，就是靠我用你了。就得啥事都来送人。你得啥事都搞，我们家进步。哎，没弄尿了，我烧鸡里面喏。哎，俺们别人没。